2000ခုနှစ်မြန်မာနိုင်ငံတရားစီရင်ဆုံးဆမနာနံပါတ်158ဒေါက်တာနီလဲ့ဝင်းပါနှင့်၎င်း၏အခွင့်အရာကိုယ်စားလှယ်ဒေါက်ခင်ခင်မြင့်နှင့်ဒေါက်ခင်သန်းဝင်းဤစီရင်ထောအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေတော့ပြပြဖြိုးတရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူသီကျော်မှဖတ်ကြားခြင်းဖြစ်ပါသည်တရားမပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးချစ်လွင်ရှိတွင်ဒေါက်တာနီလဲ့ဝင်းပါနှင့်၎င်း၏အခွင့်အရာကိုယ်စားလှယ်ဒေါက်ခင်ခင်မြင့်နှင့်ဒေါက်ခင်သန်းဝင်းအမှုတမှုတွင်တရားလိုကကျန်းချိန်လွှာတဆောင်တင်သွင်းရာတရားပြိုင်တို့ကအဆိုပါကျန်းချိန်လွှာတွင်မမမကန်ဖော်ပြချက်များပါရှိကြောင်းမမမကန်ဖော်ပြကြမ်းချိန်ဆိုခြင်းသည်ဖြောင့်မှန်သည့်တရားစီရင်ရေးကိုအနှောင့်အယှက်ပြုရာရောက်ကြောင်းဖော်ပြလျက်တရားလိုအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှ193အရာအရေးယူပေးရန်လျှောက်ထားသည်တိုင်းတရားရုံးကအဆိုပါလျှောက်လွှာကိုပါလက်ခဲ့ရာတရားလိုက၎င်းအပေါ်ပြစ်မှုကြောင်းအရာအရေးယူရန်မမမကန်တရားဆွဲဆိုခြင်းအတွက်၎င်းတွင်ကုန်တရီထိခိုက်နေနိုင်ရသည်ဟုဆိုကတရားပြိုင်တို့အပေါ်ရောချင်းငွေရလိုကြောင်းတရားဆွဲဆိုသည်ဤကဲ့သို့ပြစ်မှုဆိုင်ရာဥပဒေပုံမှ193အရာအရေးယူပေးရန်တရားရုံးသို့တင်ပြလျှောက်ထားခြင်းမှာတရားဆွဲဆိုခြင်းဟုတ်မဟုတ်စင်စာထုတ်ဆင်ခြင်းမခံရသူတအူးသည်တရားခံအဖြစ်ရောက်ရှိသည်ဟုဆိုနိုင်မဆိုနိုင်ဆုံးဖြတ်ချက်ဤကဲ့သို့ပြည်မှုဆိုင်ရာဥပဒေပုံမှ193အရာအရေးယူပေးရန်လျှောက်ထားစေကာမူတရားရုံးကလျှောက်ထားသည့်အတိုင်းလျှောက်ထားခံရသူအပေါ်ချက်ချင်းအရေးယူမည်မဟုတ်ဘဲစုံစမ်းမှုပြုလုပ်ပြီးနောက်အရေးယူရန်တင်ကြောင်းပေါ်ပေါက်မှသာအရေးယူမည်ဖြစ်သည်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ486တွင်ဖော်ပြပါပြည်မှုနှင့်ဆက်လင်း၍တရားရုံးသို့လျှောက်ထားသည်ဖြစ်စေမလျှောက်ထားသည်ဖြစ်စေတရားမျှတမှုအတွက်ပဏာမစုံစမ်းစစ်ဆေးမှုပြုလုပ်သင့်သည်ဟုထင်မြင်ယူဆလျင်စုံစမ်းမှုပြုလုပ်ပြီးနောက်စုံစမ်းစစ်ဆေးမှု၏ဆုံးဖြတ်ချက်အရာထိုးပြမှုအတွက်တိုက်တန်းချက်ပြုလုပ်နိုင်ကြောင်းပြဋ္ဌာန်းထားသည်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ486တပါပြဋ္ဌာန်းချက်အရာဒေါက်ခင်တန်းဝင်းအပေါ်ပြည်မှုဆိုင်ရာဥပဒေပုံမှ193အရာတရားဆွဲဆိုရန်တင့်မတင့်ကိုဆုံးဖြတ်မိသူမှာတရားရုံးသာဖြစ်ပြီးယင်းပုံမှအရာအရေးယူပေးရန်တရားဆွဲဆိုမိသူမှာလည်းတရားရုံးသာဖြစ်ကြောင်းပေါ်ပေါက်သည်သို့ဖြစ်ရာဒေါက်တာနီလဲ့ဝင်းတို့ကဒေါက်ခင်တန်းဝင်းအပေါ်ပြည်မှုဆိုင်ရာဥပဒေပုံမှ193အရာဖြစ်စေအခြားစီလျော်ရာဥပဒေတရားရရဖြစ်စေအရေးယူရန်တင်မတင်ကိုတရားရုံးကအဆုံးဖြတ်ပေးရန်လျှောက်ထားသည့်ကိစ္စမှာတရားဆွဲဆိုခြင်းမဟုတ်ကြောင်းမြင်သာပေသည်ထမှန်ဆုံးဖြတ်ချက်ယခုအမှုတွင်ဒေါက်ခင်တန်းဝင်းအားပြည်မှုဆိုင်ရာဥပဒေပုံမှ193အရာတရားဆွဲဆိုသောအမှုကိုထုချေဖြစ်ရှင်းရန်အတွက်တရားရုံးကစဉ်းစားထုတ်ခဲ့ခြင်းမရှိသဖြင့်ဒေါက်ခင်တန်းဝင်းသည်တရားခံတဝက်ဖြစ်မရောက်ရှိတကယ်သို့တရားဆွဲဆိုခံရခြင်းလည်းမရှိကြောင်းထင်ရှားသည်အယူခံတရားလူများအတွက်ဦးမင်းလွင်တရားရုံးချုပ်ရှိနေအယူခံတရားပြိုင်အတွက်ဦးအေးတောင်းတရားရုံးချုပ်ရှိနေရန်ကုန်တိုင်းတရားရုံး1998ခုနှစ်တရားမကြီးမှုအမှတ်463တွင်တရားလိုဒေါက်ခင်သန်းဝင်းကတရားပြိုင်ဒေါက်တာနီလဲ့ဝင်းနှင့်ဦးအောင်စိုးဝင်း၎င်းတို့၏အခွင့်အရာကိုယ်စားလှယ်ဒေါက်ခင်ခင်မြင့်တို့အပေါ်ရော်ချင်းငွေ750ရလိုကြောင်းဆွဲဆိုရာတိုင်းတရားရုံးကရော်ချင်းငွေ725သိန်းပေးရော်စေရန်ဒီဂရီချမှတ်ခဲ့သည်တိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီကိုဒေါက်တာနီလဲ့ဝင်းနှင့်ဦးအောင်စိုးဝင်းတို့ကကြီးနက်မှုမရှိသဖြင့်
เดียร์ยงจูดีอีเดียมาอยู่กับมูเตียนด้วยหลายเจ็บผิดดีมูลามูเตียนโลดอกเห็นตาเวนดีเต็มหัวกับเตียนอุเตียนโซเวนอีสันนี้ผิดดีเท่าด้านนี้เลยเวดอกซีซีเวนเนอุ้งเอาโซเวนโดมาอุเตียนโซเวนอีนี่ก็มองหน้ามาเห็นดอกซัดตุ้มยาผิดจ่าดี ฉันคงได้เดียวถ้ากูอยากกูจะอากูเนี่ยเดียมาจีมูอันมาเดียจะเสียใจด้วยอุตินโซเวงก็เท่าด้านนี้เลยเวดอสิซิเวงเนี่ยอ้วงโซเวงโนอบอเป็นการยิ่งสาเจ้าเพียบเจ้ามหาจินยาเป็นสิลมูสวยสวยอะเท่าเขียนด้านเวงก็เดียโลอุตินโซเวงอีอะคุยยากูจะเลยเพียสาวยาดีทว่ามูด้วยเท่าเขียนด้านเวงก็เสียใจจะลากูจะคนนี้สวยบ้า จังจิงรอจะสาวพี่เราเตียนด้วยยะเท่าด้านนี้แหละเว้นเนี่ยอ้วงโซเวนดูหน้าอูกะอสูว่าจังจิงรอด้วยมามากันพบยาจะมีอาปาชีเจ้ามามากันพบยาจังจิงโซเจนดีพี่เหมือนดีเดียสิ่งเยี่ยงกูอันน่าเชื่อพี่อยากเจ้าพบยาเลยเท่าเขียนด้านเว็บบอกพี่มูสัญญาอุปเดปมาเดียกูจะต้องอยากยิ่งอยู่ไปยังเช่าท่าดียิ่งเช่าท่าจะกู ตอนเดียยงก์ก็พี่มูสัญญาเจ้าอุปเดปมาเลี้ยคนนั้นเสียใจอ่ะถ้ากูอยากกูจะคนนั้นกูเนี่ยเดียมาช่วยเพื่อนมูอ่ะมาเดียจะเสียใจเพื่อนเลี้ยงหน้าบีปั้นเลี้ยงไม่ใช่มาแค่ดีตอนเดียยงก์ยังไม่กูจีนั่นมูไม่ใช่เด็กเพี้ยเท่าด้านนี้เลยเว้นเนี่ยอู้อ่างโซเวนดูกะเดียยงก์จะช่วยอายุกันวัยเอาต่อเลยมาเอาเงินเชื่อทัวร์ก็ ดอกเห็นตาเวงก์แล้วก็เอาบอบพี่มูจ้าวอ่ะอายุยังมามากันที่อาสวยสวยจีนด้วยแล้วก็เอาด้วยคงจะยี่ที่ใกล้นี่นายาดีหูสูงก็ย้อนจริงไว้เจ้าแต่งอาเสียยาลูกเจ้าเท่าด้านนี้เลยเว้นเนี่ยผู้อ่างโซเวนดูอ่ะบอบที่อาสวยสวยจีนพี่ดีอาโซลัวด้วยที่ยาลูดีนั่งเงี้ยจ้าเต็มหมดด้วยเท่าเวนทั้งสองนี่ดีเต็มหมดกับประเดี๋ยวยาชี อุตินโซเวนอีสันนี่พี่บีคงจะยิ่งชีลูจิลูกาวจะอู้พี่เจ้าอุตินโซเวนสวยสุดดีอเมย์ปงซีมันขังไว้เป็นสิลมูด้วยเดียบยายอู้เอาโซเวงก์เดียลูตัดเตะโชโก้ใจมั่งตัดเพี้ยเดียลูโก้ไรเดียตุจิขันเดียบยาเขียดีพี่ยาชิเกียยังกิสาด้วยเดียบยายนูก้าเดียลูอับบอมาลูมงที่ใส่ท้าชิเกียบีเดียบยายนูก้า มันมากันมันตีเลยเดียโลอ่ะบอพี่มูจ้าวอ่ะอายุยังสาวยาเขยเจ้าเห็นดูสาวยาเขยแต่เพียงเดียโลอีเดมอกรมนี่บ่าวเวเดียโลเดียพี่ไอโนอีสวยมีอาจารย์คงได้กาจ้าสิงเขยเจ้าทั่วไปเดียโลด้วยนั่นเราโยกะสิโยกะรูปพี่ป้าลาบีวันยี่เจี๋ยยากูสาวยาไม่ยาดอ เนี่ยน่าสงสารมุกพี่เขยเจ้าทูเจ้าเดียพี่โน้ตมาโยจิงไว้เจ้าแต่งงานเสียท้ายเจ้าสาธิตพี่พ่อพี่ท้าดีเชื่อว่าด้วยเดียโลดอกเห็นตาเวอีอาโซลัวปาสุสวยเจ้ามีมันกันมุ่งมั่นเจ้าเดียโลอ่ะบอมาลูมงท้าใส่พี่พี่มูเจ้าเอียอายุยังเช่าท้าเจ้ามาหอบไปอามูด้วยปอบเอาเชียร์ อุปกรณ์นี้อันนี้เช่าท้าเจ้าได้พี่เจ้าทูเจ้าที่เห็นพี่โน้ตก็ที่เห็นรู้ด้วยโยจีเป็นยันดาวิมิชิเจ้าสาธิตพี่พ่อพี่ท้าดีตอนเดียวกันเท่าด้านนี้เลยเว้นเนี่ยอู้อ่างโซเวนแล้วก็โน้ตอีกคนจะเลี้ยสายาดูดอกเข็มเข็มยันโน้ตดีดอกเข็มตาเวนอ่ะบอกมันมากันตั้งแต่พันนี้มูเพียสวยสวยดีที่อาสวยสวยยิ่งอยู่เป็นเช่าท้าเจ้ามา มันที่อาตัวพี่อุ้มพี่ตีหูสุยามีพี่เจ้าเท่าด้านนี้แล้วเว้นเนี่ยอู้อ่างโซเวนดูกะมีมีรอยพี่อุ้มมาแม่งแกพี่เอามาเจ้าแต่ตีทุยันดาวเวชีต่อเลยแต่ตีทุนันเจมีชีแต่เพียงมันลงมองท้าใส่เพียงสาวยาตีหูไม่อยู่ยามีพี่เจ้าตัวพี่เว้ยท้อเขียนดาวเวงกะตีเอพี่โน้ตมาโยเจียใจเจ้าก็อยู่ส่งพี่แค่ดี อายุการเตรียมโลโลอีเช่นนี้กะมาตั้งมาใส่ท้าเพื่อเตรียมสวยสวยเจียมยาวเย็นยี่จีที่รู้ว่าจะเตรียมมาเตรียมพี่โนก้าเตรียมโลอโป
ပြမှုကြောင့်ဖြင့်တရားဆွဲဆိုခြင်းရှိရန်လိုသည်ဟုတော်မိမိကျော်နှင့်တော်နန်းအေးအေးအမှုတွင်ညွှန်ပြထားကြောင်းရခုအမှုတွင်ဒေါက်တာနီလဲဝင်းတို့ကတော်ခင်တန်ဝင်းအပေါ်ပြမှုကြောင့်အရာတရားဆွဲဆိုခဲ့ခြင်းအလင်းမရှိကြောင်းထို့ပြင်ပြမှုဆိုင်ရာကျင့်သုံးဥပဒေပေါ်မှာလေးရခုနှစ်ဆယ်ချောက်တည့်အရာရှောက်ထားရတွင် ပါလက်ခရရာတိကိစ္စ၌မတမာစိတ်ဖြင့်တရားဆွဲဆိုခြင်းဖြစ်သည်ဟုထုံးတာတကမရှိခဲ့ဘူးကြောင့်ထို့ကြောင့်တိုင်းတရားရုံးဤစီရင်ချက်ကိုပြန်လည်စစ်သစ်တင်ပါကြောင်းအဓိကလျှောက်လဲတင်ပြသည်အယူခံတရားပြန်ဤရှိနေကဒေါက်တာနီလက်ဝင်းနှင့်ဦးအောင်စိုးဝင်းတို့သည်ဒေါက်ခင်တန်းဝင်းအပေါ်ပြမှုဆိုင်ရာဥပဒေပုံမှတရား93အရာအရေးယူပေးရန်လျှောက်ထားခဲ့သည်မှာ အငင်းမပွားသည့်အချက်ဖြစ်ကြောင်းပြမှုဆိုင်ရာဥပဒေပုံမှတရား93အရာအရေးယူပေးရန်လျှောက်လွှာကိုစတင်၍တင်သွင်းစေခဲ့ပင်ရေဘူးရစကရမြအနိုင်ဒိဗယ်ဖွင့်ဆိုရေးဥပဒေအနိုင်ဒိဗယ်ဖွင့်ဆိုချက်အရာပြမှုကြောင့်ဖြင့်တရားဆွဲဆိုခဲ့သည်ဟုမှတ်ယူရမည်ဖြစ်ကြောင်းအယူခံတရားလိုတို့ကမလိုမုန်းထားစိတ်ဖြင့်တရားဆွဲဆိုခဲ့၍ အယူခံတရားပြိုင်ဒေါက်ခင်တန်းဝင်းတွင်အဆက်ရပြီးဂုံတိတ်ကကြာစင်းခဲ့ရကြောင်းထို့အပြင်ဒေါက်ခင်တန်းဝင်း၏ကျမ်းမာရေးကိုထိခိုက်စေခဲ့ပြီးဝေကုံကြီးချဖြစ်ခဲ့ရကြောင်းရင်းအကြောင်းအချက်များအရအယူခံတရားလိုတို့၏အပြုအမူသည်မတမာစိတ်ဖြင့်တရားဆွဲဆိုခြင်းမြောက်၍တိုင်းတရားယုံကအယူခံတရားပြိုင်အပေါ်ရောကြီးပေးစေရန် ချမ်းမတိအမိတ်မှာမာယွင်းမှုမရှိကြောင်းစသည်ဖြင့်လျှောက်လဲတင်ပြသည်ရေဘူးရစကရမြအနန္တိဘယ်ဖွင့်ဆိုရေးဥပဒေကိုလေ့လာရာတရားပြိုင်ကတရားလိုအပေါ်ပြမှုဆိုင်ရာဥပဒေပုံမှတရား93အရာတရားဆွဲဆိုပေးပါရန်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှလေးရခုနှစ်ဆယ်ချောက်တင့်အရာလျှောက်ထားလျင် ထိုလျှောက်ထားသည့်နေမှာစ၍ပြမှုကြောင့်အရာတရားဆွဲဆိုရာရောက်ကြောင်းအဓိပ္ပာယ်ဖွင့်ဆိုချက်ရှိသည်ဟုမတွေ့ရပေ။မတမာစိတ်ထားဖြင့်တရားဆွဲဆိုခြင်းမြောက်ရန်အောက်ပါအချက်များနှင့်ပြည့်စုံရန်လိုကြောင်းတော်မိမိကျော်နှင့်တော်နန်းအေးအမှုတွင်ညွှန်ပြထားသည်။တင့်တရားပြိုင်ကတရားလိုကိုပြမှုကြောင့်အရာတရားဆွဲဆိုခြင်း2ရင်းမှုတွင်တရားလိုကိုအသာပေးဆုံးဖြတ်ခဲ့ခြင်း3တရားပြိုင်ဆွဲဆိုသောပြမှုသည်အခြေအမြင့်မရှိခြင်း4တရားပြိုင်သည်မတမာစိတ်သို့မဟုတ်မလိုမုန်းထားစိတ်ဖြင့်တရားဆွဲဆိုခြင်း5တရားလိုတွင်နင့်နာဆုံးရှုံးမှုဖြစ်ပေါ်ခြင်းရန်ကုန်တိုင်းတရားရုံး 1965ခုနှစ်တရားမအထွေထွေမှုအမှတ်193တွင်ဒေါက်တာနီလက်ဝင်းတို့ကဒေါက်ခင်တန်းဝင်းအားပြမှုဆိုင်ရာဥပဒေပုံမှတရား93အရာတရားဆွဲဆိုပေးရန်လျှောက်ထားသည့်လျှောက်လွှာအပိုက်ခွင့်နှင့်၌အောက်ပါအတိုင်းဖော်ပြထားသည်တို့ပါ၍ဥတင်ဆိုဝင်း၏ကိုယ်စားလှယ်စာရသူဒေါက်ခင်တန်းဝင်းအပေါ် ပြမှုဆိုင်ရာဥပဒေပုံမှတရား93အရာဖြစ်စေအခြားစီလျော်ရာဥပဒေတရရရာဖြစ်စေအရေးယူရန်မသင့်မသင့်ကိုလေးစားအပ်သောဤယုံတော်ကအဆုံးဖြတ်ပေးပါရန်ရိုသေစွာပန်ကြားလျှောက်ထားအပ်ပါသည်ဒေါက်တာနီလက်ဝင်းတို့၏လျှောက်လွှာတွင်ဖော်ပြထားချက်အရပင်ဒေါက်တာနီလက်ဝင်းတို့ကဒေါက်ခင်တန်းဝင်းအား ပြမှုကြောင့်အရာတရားဆွဲဆိုခြင်းမဟုတ်ဘဲဒေါက်ခင်တန်းဝင်းအပေါ်ပြမှုဆိုင်ရာဥပဒေပုံမှတရား93အရာအရေးယူရန်သင့်မသင့်ကိုတရားရုံးကဆုံးဖြတ်ပေးရန်လျှောက်ထားခြင်းသာဖြစ်ကြောင်းပေါ်ပေါက်သည်ဤကဲ့သို့ပြမှုဆိုင်ရာဥပဒေပုံမှတရား93အရာအရေးယူပေးရန်လျှောက်ထားစေကားမူတရားရုံးကလျှောက်ထားသည့်အတိုင်းလျှောက်ထားခံရသူအပေါ် ချက်ချင်းအရေးယူမည်မဟုတ်ဘဲစုံစမ်းမှုပြုလုပ်ပြီးနောက်အရေးယူရန်တင်ကြောင်းပေါ်ပေါက်မှသာအရေးယူမည်ဖြစ်သည်
ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ၄၉၆တည့်တွင်ဖော်ပြပါပြမှုနှင့်ဆက်လင်း၍တရားရုံးသို့လျှောက်ထားသည့်ဖြစ်စေမလျှောက်ထားသည့်ဖြစ်စေတရားမျှတမှုအတွက်ပဏာမဆုံးဆန်းစစ်ဆေးမှုပြုလုပ်သင့်သည်ဟုထင်မြင်ယူဆလျင်ဆုံးဆန်းမှုပြုလုပ်ပြီးနောက်ဆုံးဆန်းစစ်ဆေးမှုဤဆုံးဖြတ်ချက်အရာထိုပြမှုအတွက်တိုင်တန်းချက်ပြုလုပ်နိုင်ကြောင်းပြဌာန်းလာသည်။ ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ၄၉၆တည့်တွင်ဖော်ပြပါပြဌာန်းချက်အရာဒေါက်ခင်တန်းဝင်းအပေါ်ပြမှုဆိုင်ရာဥပဒေပုံမှာ၁၉၃အရာတရားစွဲဆိုရန်သင်မသင့်ကိုဆုံးဖြတ်မိသူမှာတရားရုံးသာဖြစ်ပြီးယင်းပုံမှအရာအရေးယူပေးရန်တရားစွဲမိသူမှာလည်းတရားရုံးသာဖြစ်ကြောင်းပေါ်ပေါက်သည်တို့ဖြစ်ရာဒေါက်တာနေလဲ့ဝင်းတို့ကဒေါက်ခင်တန်းဝင်းအပေါ် ပြမှုဆိုင်ရာဥပဒေပုံမှာ၁၉၃အရာဖြစ်စေအခြားစီလိုရာဥပဒေတရရဲ့အရာဖြစ်စေအရေးယူရန်သင်မသင့်ကိုတရားရုံးကအဆုံးဖြတ်ပေးရန်လျှောက်ထားသည့်ကိစ္စမှာတရားစွဲဆိုခြင်းမဟုတ်ကြောင်းမြင်သာပေသည်အယူခံတရားပြန်အရေးရှိနေကမူလယုံတရားပြန်များဖြစ်ကြသောဒေါက်တာနီလက်ဝင်းတို့ကပြမှုဆိုင်ရာဥပဒေပုံမှာ၁၉၃အရာ တရားစွဲဆိုခဲ့၍မူလယုံတရားလိုဒေါက်ခင်တန်းဝင်းအနေဖြင့်စိတ်စင်းရဲကိုစင်းရဲဖြစ်ရသည့်အပြင်အရှက်ရမှုရှိခဲ့ကြောင်း၎င်းပင်ရဇဝေကျောင်းဖြင့်အဖြစ်ပေးခံရမည့်အနေရမှလုကင်းရန်ရှိနေရှိရမြန်ငါးရန်ကတရားရုံးချုပ်အထိတရားရုံးအစစ်အစစ်ဖြင့်ရှင်းခဲ့ရသည့်အတွက်ငွေကြေးကုန်ကျခဲ့သည်မှာတန်တရားဝင်ရန်အကြောင်းမရှိကြောင်းရှောက်လဲတင်ပြသည်။ ဒေါက်တာနီလက်ဝင်းတို့ကဒေါက်ခင်တန်းဝင်းအားပြမှုဆိုင်ရာဥပဒေပုံမှ၁၉၃အရာအရေးယူပေးရန်လျှောက်ထားသည့်အမှုနှင့်ဆက်လင်း၍တိုင်းတရားရုံးကပဏာမဆုံးဆန်းစစ်ဆေးမှုကိုပင်ပြုလုပ်ခြင်းမပြုလုပ်တော့ပဲဒေါက်တာနီလက်ဝင်းတို့၏လျှောက်ထားချက်ကိုပါလက်ခဲ့ကြောင်းတွေ့ရှိရသည်ဒေါက်တာနီလက်ဝင်းတို့၏လျှောက်ထားချက်နှင့်ဆက်လင်း၍ပဏာမဆုံးဆန်းစစ်ဆေးမှုကိုပင်မပြုလုပ်ခဲ့သည့်အတွ
ဆိုနိုင်မည်မဟုတ်ပေ။ ကိုရီစင်းနှင့် ဖောက်ကာဗင်ကာနာအမှုတွင် ရာဇဝတ်တရားသူကြီးသည်တိုင်လျှောက်ချက်နှင့်ဆက်လင်း၍ စုံစမ်းမှုပြုလုပ်ပေးရန် ရဲရာရှိထံပေးပို့ခဲ့ပြီး ၎င်း၏အစီရင်ခံစာအရာ တိုင်တန်းခံရသူထံ စစ်စာထုတ်စင်ခြင်းမပြုတော့ဘဲ ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ 203 အရာ တိုင်လျှောက်ချက်ကိုပါလက်လျင် တိုင်တန်းခံရသူသည် တိုင်တန်းသူအပေါ်မတမာစိတ်ထားဖြင့် တရားစွဲဆိုခြင်းအတွက် ရောကြေးတောင်းသည့်အမှုကိုစွဲကြိုခြင်းမပြုလုပ်နိုင်ကြောင်း တိုင်တန်းခံရသူထံ စစ်စာမထုတ်စင်မီအချိန်ထိ ထိုသူသည် တရားခံတဦးမဟုတ်တကယ်သို့ တရားစွဲဆိုခံရသူတဦးလည်းမဟုတ်ကြောင်း ထုံးဖွဲ့ထားသည် ယခုအမှုတွင်ဒေါခင်တန်းဝင်းအား ပြည်မှုဆိုင်ရာဥပဒေပုံမှ 193 အရာ တရားစွဲဆိုသောအမှုကိုထုချေဖြေရှင်းရန်အတွက် တရားရုံးက စဉ်းစားထုတ်ခဲ့ခြင်းမရှိသဖြင့် ဒေါခင်တန်းဝင်းသည် တရားခံတဦးအဖြစ်မရောက်ရှိတကယ်သို့ တရားစွဲဆိုခံရခြင်းလည်းမရှိကြောင်းထင်ရှားသည် ဒေါခင်တန်းဝင်းသည် ပြည်မှုကြောင်းအရာ တရားစွဲဆိုခံရခြင်းမရှိသည့်အတွက် တရားခံအဖြစ်မရောက်ရှိခဲ့သည့်အလျောက် ၎င်း၏ရှိနေက ရာဇဝတ်ကြောင်းဖြင့် အဖြစ်ပေးခံရမည့်အနေအမှ လူကင်းရန် ရှိနေရှိရမြန်ငားရဲ၍ တရားရုံးချုပ်ထိ တရားရုံးအစီအစဉ်ဖြစ်ရှင်းခဲ့ရသောကြောင့် ငွေကြေးကုန်ကျခံရကြောင်း ၎င်းအပြင် တရားစွဲဆိုခံရ၍ စိတ်ဆင်းရဲဖြစ်ရသည့်အပြင် အရှိန်ရမှုရှိခဲ့ကြောင်း တင်ပြချက်မှာ မှန်ကန်မှုမရှိဟုတွေးရှိရသည် အထက်ပါအကြောင်းအချက်များအရာ အယူခံတရားလိုတို့မှ အယူခံတရားပြိုင်အား မတမာစိတ်ထားဖြင့် ပြစ်မှုကြောင်းအရာ တရားစွဲဆိုခြင်းအတွက် ရောကြေးပေးစီရန် ချမှတ်သည့်တိုင်းတရားရုံး၏အမိန့်သည် မှန်ကန်သည်ဟုမဆိုနိုင်ပေ။ သို့ဖြစ်၍ ဤအယူခံမှုကိုခွင့်ပြုပြီး ဦးလာတိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီကို ပယ်ဖျက်၍ တရားလိုဒေါခင်တန်းဝင်း၏စွဲဆိုမှုကို
Sayin ni dekwa pala lai di. Si ni sayin ni aja tamadi.